अगले दिन तो शेम में जामा है तो फिर दागो तो खेम भैया अशेम लो जनवरुगा जीन जी जी न्यू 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 नुक्सते लुम्योले पिपाले वो गोले चुंडोरे I'm slave I'm a servant लोगा जो बहुत डरूली रे माँ तू जब जो अड्डा का ने ने परा का म्या म्या जनो सेवा पी चुंब पी लोगा ले यंग लाभाले जनो लुम्योगा दिलो तंबाले चुंडोरे मेंगली म्या का ले चुंबा ले तू वाले तू म्या जो लोगा ले यंग लाभा ข้องท่านเจนโลกอะด้วยอลุจุยปิ่เจนโลกยောက်ลาตุบาโลจนเราอยู่เนี่ยขอเจนทุเจนนึกเสร็จเจนยินจีหมู่เเละมาจนเราเนี่ยบาตาเตียบลอกเก้งหมดนี่ตะเลยจิตตุโยเตเจนกาละวะสะมิมิโกมิมิเล่นฉะเจนนิวาตอสะมังลาเตียอะตรงเนี่ยจนเราตะชอกลุนี่แกจะมาแล้วจังตะกะนี่นายงามมาจนเรา ကိုနာကစီကနေဒီနာကပွက်ခနေဖြစ်နေတဲ့အချင်းနေကျွန်တော်တို့ဟာကျွန်တော်တို့ရဲ့ National Identity လို့ပြောတယ်ကျွန်တော်တို့လူမျိုးရဲ့မျိုးသားဇာတိဥပဒေလက္ခဏာလို့ပြောရင်မြစ်တာလူမျိုးဆိုတဲ့အဲ့ဒီစံတန်ဘိုးကောင်းတွေပျောက်ချက်မလှပျောက်တဖြည်းဖြည်းရော့ပါခြင်းမကရော့ပါလာလို့ကျွန်တော်တို့ပထမဆုံးတည်ဆောက်ရမှာအဲ့ဒီမြစ်တာစစ်တပ် အဲ့ဒီမြစ်တာကြီးရွာအဲ့ဒီမြစ်တာနိုင်ငံတော်ကိုကျွန်တော်တို့ကပြန်လဲတည်ဆောက်အောင်ကာလဒီအတွက်ကျွန်တော်ခေါင်းစဉ်ကိုမြစ်တာနိုင်ငံတော်လို့ပြပါတယ်ဒီပွဲကြီးကိုဖြစ်မြတ်ဖို့နေသူနေသားများအားလုံးဆရာတော်ဖျားကြီးများရဲ့ဩဝါဒခံယူပြီးကျင်းပကြတယ်အလူရှင်များကစောစောကထက်ထက်တန်တန်တရာစိတ်ကြီးစွာနဲ့လှူဒန်းကြတာတွေ့တော့ကျေနွေးတယ် အထူးသဖြင့်တော့ကျွန်တော်တို့ဇနီးမောင်နှံဆက်သွယ်တာကတော့စောစောကပထမဆုံးအမဇကမိန်တော်မူတဲ့ဦးဇင်ဖျားနောက်ငငယ်ဦးစိုးသိမ့်ပေါ့အခါမလတ်သူတို့ဆက်နေတယ်ရန်ကုန်ကနေကျွန်တော်ကိုဆက်ပါတယ်ကျွန်တော်တို့ကတော့လာမယ်ဆိုသူသိတယ်ဆရာဦးပြည့်ကျဲဆရာမောင်သားချုပ်ကိုလာဖို့အတွက် အများအားထုတ်နေတာတွေတွေ့တော့ဩဒီပွဲကြီးကိုတော့ဖြစ်အင်မတန်လက်လှိုက်လှိုက်လှိုက်ရှိကြတာပဲဒါလည်းကျွန်တော်တို့တွေ့ရပါတယ်နှစ်ဆင်နှစ်ဆင်လက်ဒီလိုပွဲကြီးမျိုးကျင်းပနိုင်ပါစေစတောင်းပါတယ်ကျွန်တော်တို့ဟာမကောင်းမှုကိုပယ်နိုင်တတ်နိုင်ဖို့ကောင်းမှုကိုသိသိစောင့်ရှောက်နိုင်ဖို့နေ့စဉ်နဲ့အမြအဲ့ဒီကုသိုလ်စိတ်နဲ့နေကြပါတယ်ဒီပွဲကြီးဟာ တခဲနဲ့တော့ပိဋကနဲ့အတူယတ္တိရှိတဲ့ပွဲမင်္ဂလာရှိတဲ့ပွဲဖြစ်ရတာကတော့လက်စီပိဇလသိခာကာမသီလဝန္တဖြစ်တော်မူကြကုန်သောဝိပဿနာဒုရကံထဒုရဒုရနှစ်ပါးကိုသာသနာတော်အကျိုးမှာရွယ်ပိုးဆောင်ရွက်တော်မူကြကုန်သောဓမ္မနုဂဟပစ္စယနုဂဟနှစ်ပါးမှာ ဓမ္မနုဂဟကျွန်တော်တို့ရဲ့သာသနာတော်ကိုစွန်းစွန်းတမဝေပူတော်မူကြကုန်သောအင်းစလီကရဏီရလက်ဦးချီမိုးရှစ်ခိုးခြင်းကထိုက်သောသံဃာတော်ရှင်သူများများလည်းကြွရရနာတော်တာဆင်တော်မူကြတဲ့ပွဲဖြစ်တော်ကျက်တည်ရရှိတဲ့ပွဲမင်္ဂလာရှိတဲ့ပွဲဖြစ်ရပါဘုရားတပည့်တော်နေဝိမျက်စင်ပေါ်ကအရှင်ဘုရားတို့ ယုဒိမြန်တို့လက်စုံမိုးရွေးရှ िख ိုးကြတော့ပါဗျာနေဝမြအမပိုင်လက်ခွန်းတော်မူပါဗျာဆရာတော်ဖျားများတောင်းပန်ပြီးတော့မှားလို့ရပြီပေါ့နော်ဆရာတော်ဖျားများလည်းသိတယ်မင်းတို့စာရေးဆရာတွေကမှားနေကြနော်ချက်ဆက်သိကောင်းတဲ့ပွဲကြီးပါပဲကျွန်တော်တို့ကစကားပြောတော့အလင်္ကာရတန်းစာစင်ချင်း၄ပါးနဲ့ပြောတယ်ဝဆနာလင်္ကာရ အယုတ်ဖတ်ထံကရိုင်းပယက်ကြကြနာနာကျွန်တော်တို့ပြောလို့ရှိတယ်လူမျိုးသောတာလင်္ကာရတစ်ဖက်သားနားချမ်းသာအောင်ပြောတယ်ကျွန်တော်တို့ကသောတာလင်္ကာရသရာစီကံပုတ်ဖြတ်ပိုက်ဖြတ်နဲ့ပြောတယ်အဋ္ဌာလင်္ကာရအနှစ်ကိုတန်းစာဆင်ပြီးကျွန်တော်တို့ပြောတယ်လူမျိုးဒါကြောင့်အလင်္ကာရ၄ပါးနဲ့ကျွန်တော်တို့စကားပြောတယ်လူမျိုး ခန္ဓာမှုတွေလည်းချီးကျူးရမှာပဲပထမဆုံးကျင့်ပါတယ်ဘွယ်ဆရာမတွေမှာဒူပါရဲ့တိတ်ကောင်းတာပဲခန္ဓာမှုလုပ်တာဆောင်ရွက်တာ
ရှိကြပါလေဆရာဆရာမများမှာအဲ့ဒီလေကြောင်းတွေထွက်တဲ့အသံကတတ်ထုသံအင်္ဂလိပ်လိုဆိုတော့မထက်လေးဘွိုက်စ်ခေါ်တာပေါ့တတ်ထုသံဆရာဆရာမတွေမှာရှိတယ်ဩဇာသံအဲ့ဒီဩဇာသံနဲ့မှာကလေးတွေထိန်းလို့ရတာကျန်တဲ့ကျွန်တော်တို့တမ္မာရက်တွေရတမ်းများကအဲ့ဒီဩဇာသံနဲ့တယ်ဆရာမတို့ကတတ်ထုသံနေပါတယ်တတ်ထုလည်းသိမများစင်းတော့ကြာဝမ်ပေါင်းလာတူးနေ အဲ့ဒါလည်းကြောက်ပါသေးတယ်ကျွန်တော်တို့လည်းတရုတ်တော့ကြောက်ပါပြောတာမနေ့တနေ့ကလည်းဝင်ကြီးတော်ကတရုတ်ကြောက်လို့ဘယ်နှစ်ဖြစ်တယ်မသိဘူးသူတို့လည်းဒုက္ခနော်ဒါတော့နိုင်ငံရေးပါသွားပြီဖေဟိုတော့ကဒီလိုလွတ်လွတ်လပ်လပ်မဟုတ်ပါဘူးခန္ဓာမှုတွေလည်းလွတ်လွတ်လပ်လပ်မလုပ်ပါဘူးအဲ့လိုရှိုးတွေပါတယ်ကြာကြာနာနာပြင်ပြီးမှပြန်လာတယ်အများကြီးဆရာမတို့ရဲ့ဒီခန္ဓာမှုဆောင်ရွက်တာ
ခန္ဓာမှုကဇီလိုဆရာမချောချောလေးပဲဟုတ်ပါမလားကော်ဖီများတိုက်မလားလို့ပြောရတယ်တိုက်ပုံလည်းရပါဘူးနော်မြေဝကျွန်းပေါ်မှာဆရာချုံညွန့်နဲ့ကျွန်တော်ဟောတော့ခန္ဓာမှုကဥစဉ်လူတွေကတော့မပြောင်းလို့ဥပိလေးရဲ့စိတ်စိတ်လေးချည်တယ်သုံးရရှိသေးတယ်ထွက်တာလေကတော့မလည်းဖွေးလို့ အဲ့တော့ကျွန်တော်ကမေးတယ်ဦးဇင်းတို့ဟာဦးဇင်းမပါဘူးလေဦးဇင်းလူတွေပါဟုတ်ပါပြီအင်ဂျီလီယာပွေးလာပြီလားဟုတ်တယ်မထွက်ခင်ကလေးကဝယ်ထားတာသူကအကြံစီတော့ရှေ့ဘုံပေါ်တယ်သူ့လက်ကြတော့ဆရာချေဦးညိုစခေါ်တယ်ဆရာမတို့မနေရာထိုင်းတာတရုံးလေးပုတ်ပြီးသူကခန္ဓာမှုလုပ်တာလကောင်ချေဦးညိုသည်အမေဖုန်းကြီးသာမပြောက်သေးဘူးသူကလကောင်ချေဦးညိုသည်အဖကမင်းသားကြီးရွှေတောင်းညိုနဲ့ အမိကတော့စင်ရင်ဖြစ်တော်သည်ဆရာချစ်ကမတ်တက်ရတယ်စိတ်မိတ်ပါဗျာဦးဇင်းလူတွေကပျော်သွားတယ်သူကလကောင်ချေဦးညိုသည်သားသမီးချောင်းဦးနဲ့သားကြီးအောရသာဖြစ်၍နာမည်ရင်းကကိုကျော်စွာသဘောပါလားဟိဆရာချစ်ကပါပါဗျာအေးဒါကြောင့်ဖြစ်နေညာဟောပြောမယ်မြမစာပေဟောပြောပွဲမှာ ကျွတ်ရောက်နာတော်တာစင်ကြတဲ့ပရိသတ်ကြီးရိုးရိုးသေးသေးကြီးညွန့်ညွန့်နဲ့စီကံကြနာတော်တာစင်နိုင်ရပါစေကုန်သတည်းတဲ့ပရိသတ်ကရောင်ပြီးလိုက်သွားတယ်သာတို့ကျွန်တော်တို့လူမျိုးကသတည်းနဲ့ဆုံးရင်သာတို့ခေါ်ရမယ်ဆိုတာအဲ့ဒါအကျင့်ပါခောက်ရိုးကျိုးသတည်းချလိုက်ရင်သာတို့ခေါ်တာပဲရှေ့ကဘာမှမသိလိုက်ဘူးနားလည်းမထောင်ဘူးအဲသတည်းချလိုက်ရင်တော့သာတို့ခေါ်တာပဲ ကျွန်တော်တို့လည်းရှိကချော်သမျှရောရောင်လိုက်သွားလိုက်တာနှစ်60ကြာသွားတယ်နော်မျိုးစရာရေဒီကရောရောင်မလိုက်နဲ့ထကြာမယ်ကိုလူတို့ဘယ်လောက်ကြာမလို့၄သိန်းချေကဘာတသိန်းချကြာမယ်နော်ရောရောင်မလိုက်နဲ့တော့ပညာသိအရေးကြီးတယ်ဒါလေးပြောကြပါဘုရားကနေဝင်းမြင့်တို့ခင်ခင်ထူးတို့ဒီလိုမဟုတ်ပါဘူးမလည်းပြန်လာမယ့် ဟောကဆိုးဝေပြီးမှစာရွက်ရောက်လာတယ်လက်ပြန်ရတယ်ပွဲတွေအများကြီးဒီလိုတောင်၄တောင်ဟိုတုန်းကဆိုရဲလေးယောက်စောင့်တာအခုရဲမရှိတော့ဘူးမောင်ရက်ကချောင်းသလားတော့မသိဘူးနော်သူတို့လည်းစိတ်တော့မချဘူးဒါပေမဲ့စမိတ်ကုံရဲတွေသဘောကောင်းတဲ့ကြားပါတယ်ကျွန်တော်တို့ကြောက်တာအဲ့လေဗရန်ရဲကြောက်တာရိုက်လိုက်တာမပြောနဲ့တော့သူတို့ကဒါတောင်ဟိုလိုပြီးခဲ့တဲ့သမရာကြီးကတော့ခါပြောချင်တယ်သူရဲပေါ်တွေဘက်ကဦး
ရွယ်လို့ပဲရိုက်ရင်တော့သက်သာလာဘူးထားတော့နိုင်ငံကြီးတော့ပါသွားပြန်ပြီဖေရသူတို့က6လုံးမျိုးမပါဘူးရဲ4ယောက်ရှိတယ်ပုံကြောက်เสียကောင်းတာပါတယ်ဘာလို့လက်ထိတ်ချွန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 ်နဲ့နောက်ကနေလမ်းရှောင်နေတာမဟုတ်ကဟုတ်ကဟောရင်တော့ခင်ဗျားတို့တော့ဒီမှာနားထောင်ချွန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 ်နဲ့အခုမရှိတော့ဘူးချွန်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 မကြားဘူးဒီလိုတောင်းဝန်လေးဝကီတောက်ကီနဲ့ပြောနေတာရန်နေဝင်းမြန်လက်ကြပြီခင်ဗျအခုတည်းထိတော့မပါသေးဘူးခင်ဗျလေဘာမပါမှလည်းမသိဘူးဒီလိုနဲ့မပြီးသေးဘူးတော့ဘုရားမဘဝတရုံအရင်သွားတယ်ဒါဆိုရင်ကျွန်တော်တို့မဘဝတရုံဆိုဘယ်မှာရှိမလဲတယ်မြို့နယ်အေးမြင်းချံသွားတာမဘဝတဥထရှိစိုက်เสีย3ယောက်သွားထိုင်ရတယ်ကော်ဖီ3ကွက်တော့ဖြော်တိုက်တယ်သူကအမေသဘောကောင်းရှာပါတယ်တောက်ကြည့်တော့တစ်စက်မှမချိုးဘူး
Oh, that yeah, coffee leader, come here, choose your little type of ambassador. General, send in at one in a coffee decker, send in at one. Time be up yet, send it at a coffee decker or she then. But listen, it don't try yet. Imagine it a coffee to be area. 3 and 1 at the top, don't you? Hold on. Piro Madu, Chenachel, Lemma took in the Holoaba, that don't know beyond Yoraba. Agarana, Mone, Biramo, Nunzia, Gondo. ဘုရားမဟုတ်တာဥထာကြီးတွေပင်စင်မဲ့သွားကြပြီလားတော့မသိဘူးသူတို့ကမျက်နှာတစ်ခုတည်းနှစ်မျိုးမျက်လုံးကပြူးထားတာတော်ပါဘာဇက်ကပြုံးထားတာသူတို့မှလုံးတက်တယ်မျက်လုံးပြူးတာကတော့မဟုတ်ကောက်ကညကြစင်ပေါ်မှာဟောရင်တော့တရားအောင်ကြံတော့ဆိုတော့မျက်လုံးမျိုးဘာဇက်ကတော့ပြုံးနေချိုးလို့ဆရာတို့ရဲ့တဲ့ဒီနှစ်ချက်လက်မှတ်ထိုးပေးပါလေကြည့်လိုက်တော့တစ်ချက်ကစင်ပေါ်မှာနိုင်ငံကြီးမပြောပါဘူးဟွန်း
drone ใหญ่เนี่ยนะเนาะเอ๊ะไอ้ drone ขนาดเต็มหมดจนเราว่าไซส์ไม่บ่าวไว้ไม่บ่าเนี่ยปี้ตัดพันซาพอเนี่ยล่ะวะมีอ่ะเลยรู้มาเลยไม่อยากอู drone อ่ะเลยตะจีๆเนี่ยขนาดนี้เปลี่ยนฉะไปบ่าวแย่บ่จนเราว่าปี้ตัดกูลาฮ้อล่ะวะจนเราเนี่ยย้ายฉะดิหละบ่หมดบ่าวอะห่านี้แหละป่วยแรงจนว่าเลยเราขออ่ะပြောว่ามีก็ไม่ได้ไม่สู้เราก็สึกโทษท่าล่ะเราเลยดีแต่ตาผู่เสียไม่ရှိတော့ပါကျန်ကျန်ထူတော့မှားပြီလူသားနဲ့ဒီပါရဲ့နော်ကဲယေຊုတင်တယ်ဘယ်တော်ရောက်ပါမှာလက်မှတ်ထိုးရတဲ့နိုင်ငံရေးမပြောရဘူးကိုယ်နိုင်ငံရဲ့အရေးကိစ္စကိုကိုယ်နိုင်ငံသားကမပြောရဘူးဥဒ္ဒရာကြီးခမဟာကြီးတလွဲကြီးပါလားခေါင်းကုတ်တယ်သူလည်းမဖြေတတ်ဘူးအထက်ကကြားလာလို့ဆရာတို့ထိုးခိုင်းတယ်ဘယ်ထက်ကကြားမှန်းမသိဘူးအခုနထန်းသမားငလုံးနဲ့ဒီပါရဲ့နောက်တစ်ခုကပို့ဆိုတဲ့နိုင်ငံတော်ဆိုရအချင်းညူပြအောင်ဆရာတို့မပြောပါနဲ့ဟွဥဒ္ဓါကြီးကျွန်တော်တို့ကခဏိမှညနေရရောက်တာလေခမရဆိုရအချင်းညူပြနေတာကြာလှပါအဲ့ဒါဘက်နဲ့ကျွန်တော်တို့တရားခံရှာတော့ဒါပေမဲ့မထိုးရင်မဟောပါဘူးခေါလုံးကခင်ခင်တို့နေဝဲမြတ်မောင်သားချိုအော်ဘီဂျေဒါမျိုးလုပ်လို့ပြရမှာထိုးရတာပေါ့ကြောက်တော့ထိုးရတယ်အကြောက်တရားတွေနဲ့နေကြရတယ်နော်ကျွန်တော်တို့အားလုံးအမိတ်တွေကလည်းမျိုးမျိုးကျွန်တော်တို့ဟိုက်ပိသက်ကြီးရဲ့အသေးဆုံးမဲ့90ကျော်ပြီးခဲ့တဲ့သွားလေသူအစိုးရမင်းမြတ်ကိုဒီနေ့မှပုတ်ချတာမဟုတ်ဘူးကျွန်တော်တို့ဘယ်ပါတီဝင်မှမဟုတ်ပါဘူးဒါပေမဲ့သမိုင်းမှာသမိုင်းပါပဲဘယ်သူမပြုတ်မိမိမှုပါပဲကျွန်တော်တို့ကအခုနပြောသလိုမကောင်းမှုကိုပယ်နိုင်တတ်နိုင်ဖို့ကြိုးစားတဲ့လူမျိုးကောင်းမှုကိုသိသိဆောင်ရှောက်ဖို့ကြိုးစားတဲ့လေအကြီးစားတဲ့သမိုင်းတွေဟာပျောက်ပြဲမသွားဘူးဒါကိုကျွန်တော်တို့ကပြောချင်တာပြောချင်တာပါလေကျွန်တော်တို့ရှေ့သွားရမယ်ခကြီးဟာဖြစ်မြစ်တာနဲ့သွားရတော့မယ်တနည်းအားဖြင့်မြစ်တာနိုင်ငံတော်ဖြစ်ရလေအဲ့ဒီကြောက်တရားတွေဘေးဖယ်ရလေပြီးခဲ့တဲ့3လလောက်ကခင်ခင်ထူးနဲ့ကျွန်တော်ဖုံးမလင်းမျိုးသွားဟောပါလေသွားဟောတော့ခင်ခင်ထူးနဲ့နောက်ဆရာမတစ်ယောက်ကလေရင်ရဲ့ဘဲဘဲအလဲမှာတော့မင်းလန်းပေါ့နောက်ဒီဘက်မှာကျန်တော့သတင်းဘောက်ဘက်မှာအသက်80ကျော်အဖိုးကြီးတစ်ယောက်ပါလေရင်ကမထွက်သေးဘူးအဖိုးကြီးကလေရင်မထွက်ခင်ပြုံးပြုံးကြီးနဲ့ကျွန်တော်လက်တူဆရာလေးဘဲတော့နေဟုံးမလင်းလေကျုပ်လည်းဟုံးမလင်းပဲအသက်80ကျော်မှကျုပ်လေရင်မြန်စူးဘူးတာဗျာဒါပထမဆုံးအခောက်ပဲဟုတ်လားဆရာလေးရစီဘူးလားလေအာကျွန်တော်တို့တော့နိုင်ငံရဲ့ချားလက်သွားဟောပါလေပြည်တွင်းနဲ့သွားပါလေကျုပ်မသိလို့မေးပြရစီမေးပါဒီလေးများကောင်းကင်ကျဓာတ်စီပဲနားထည့်တယ်ဟာကောင်းကင်တော့ဓာတ်စီထည့်တာတခါကြုံမှုတော့ဘာကြီးအေးကျုပ်ကအဲ့ဒါစဉ်းစားနေဩတခါလည်းဒီမှာထည့်တာပေါ့အောက်မှာတခါလည်းထည့်တာတိုင်ကြီးကပဲနားတယ်ဟာအဲ့ဒါကျွန်တော်လည်းမသိဘူးအေးကျုပ်ကစီမထည့်မိမှဆိုလို့อ่าพุทธะเว้ยตูပြောมาโกตองแจ่วตัวเลยตะค้ามาไม่สนซากูจิตตะมี้เลียมาทีเด้พ่อมะเล่มาช้านตาไล่กะจิจิเจอะเผ่ช่อเต๋เน่มาล่ะเน่คณะคณะเน่อะเผ่เลียนเน่ล่ะเด้ปฐมาซงตะมี้กุหลู่อยู่มั้ยสุชูกะปฐมาซงซี้มาบ่ะตูรอกองจิตตะมี้เลียกะไส้กองณะลงกองชิมาทีเด้จันเราไม่เห็นปู่บ่ะตารุขอเด้เจซุบ่ะบะนะนี่รอเรียนกะถั่วเด้
ปีลันได้ปีได้ปีแล้วตัวบริมกว่านี่จี้ปิ้งๆนี่อเมหมดก็ได้ตองเมียนได้เปียอ้าวไอ้ฉิได้ปีลันซ้องลงงางเงินได้เตยอถ่าออเลยมีเจ้งางาชอดเนี่ยลั่นกองตางามาตีรอเนี่ยนะยิ้นไอ้ใหญ่เบ้เด้ฮะบายอะหลุหมอบ่นะดิบายตะยิงกงตีมานี่เค้าเนี่ยแล้วกว่าหลุเนี่ยแล้วกงยิงว่าละตูถ่าออ ဟုတ်လားမဟုတ်ပါဘူးလားခင်ဗျားတို့လေမြန်လည်းမဟုတ်ပါဘူးလားအာမဟုတ်လေငါမသေးလို့ကတော့နင်းနေရင်အိပ်ပဲတော့မလုပ်နဲ့ဟာကျောက်ကြောက်တည်းပြားတယ်အဲ့လိုမှမသိလို့စီးလာတာမကြောက်နဲ့ဘာဖြစ်ဘူးဆရာလေးခင်ဗျာအာမခံလာတယ်ဒုက္ခပဲအဲ့ဒါတော့ကိုယ်လည်းအာမခံကြောက်နေတာဘာလို့လဲတော့ထအောင်လဲအဲ့လေရင်တက်တဲ့သုံးမိနစ်ကတိတ်အရေးကြီးတာဗျာ လေရင်စင်းတဲ့သုံးမိနစ်ကအရေးကြီးဆုံးမှတ်တာအင်တန်ရေးကြီးတဲ့အခြေအဲ့ချိန်မှာအခြေအချအော်တယ်ဖျားရှိခိုးတာပေါ့လေတံပေါ်တွေထဝေသင်းစားတော်တာသင်းစားတာဟာတကယ်မြင်းစားသာသာသာတန်နေစလို့တစ်ဖက်ကနိုင်ငံသားတွေကအားလုံးကဝမ်းကြည့်ဟာဘာကြီးမလုံနဲ့ဘူးဟာဖျားလည်းမရှိခိုးပါဘူးလားမိသေးဘယ်ဟာမှမလွတ်လပ်ပါလားငါမသေးလို့ကတော့နင်းနေရင်အိပ်ပဲလုတ်ပြောင်ဟာဒုက္ခပဲ ไอ้ตาเนี่ยตาเนี่ยเปลี่ยนตัวตัวเตะตัวเลยเลยเหมือนกันหอดเถอะขณะนี้เราเรียนใหม่เลยอ่ะเจญญาเลยจมรุเรียนก็ไปตะตองเลี้ยงอ่ะเม่งอ่ะเปลี่ยนมาဖြစ်ပါတယ်အောက်မလေးไปตะตองเลี้ยงงาเราเนี่ย 都卡呗，把你那个叫你下来，吹的吹不的都偏。哎，老林妹妹呀，好些个嘞。surprise，爷爷哥哥过来，来比班里呢，围里了，都阿拉面呢，人不拢了，没得一比。后干嘛嘞？还个嘞嘛？没到钱呢，就笑背，我是咋的？林妹妹呀，哪怕没钱呢，面面拉的。阿那要来了，surprise个，阿地里的差那不单位吧了，伊个罗，阿几包，发个阿几。 นักพักการ์ดกูกากูลาอันยูซูมาไกลมีเซอร์ไพรส์พักการ์ดได้จะนอนดีเลยก้าวสู่ก้าวเช้าเอามาเลยก้าวเงี้ยมายืดตรงตัวเราชูว่าล่ะเฮ้ยเซอร์ไพรส์มันไม่ได้เช้าเจ้าผมเลยอยากฟังสังคมเลยหลับยาวจะนอนเบียวเลยเชียร์ลีจูสินซานนี่ละเบียวเนี่ยแต่สัตว์ตัวเลี้ยงมันสุราตั้งตรงตั้งเกลี่ยเนี่ยลุกท่าระเบ้หาพ่อเนี่ยลุกเลยเบียบังเลยไป ဟုတ်တယ်လေကြုတ်ရည်ကြည့်တယ်လေလူ80ပါတယ်လူတယောက်ပေါင်100နဲ့10ထားလူ80ကြုတ်မြောက်ကြည့်တယ်မနေဘူးလေဒီလိမြန်ကြီးပေါ်တို့ကတက်ထိုင်ပြီးစီးပြီးကောင်းငင်ကသုံးမိုင်လောက်ပြန်လာတော့ဆရာလေးစဉ်းစားမိလာတယ်ဟုတ်တယ်သူပြောမှစဉ်းစားမိတယ်ဟုတ်တယ်ဒီမှာမလိုအပ်ဖက်လေးတွေအများကြီးပုံနေတယ်လေမြန်မှာလေဘယ်ဟာတော့ဟာဒီတောင်ပန်နှစ်ဖက်အဘိုးပဲဟာဒုက္ခပဲ เสียเลยมาสินซาโลนักงานชาติว่าเป็นบล็อกเสียอเมริกันว่าเป็นนายต้องเสียบล็อกเสียโอ้อะไรตันตรงตันเกยบอกลูกฤาไม้แตกถ่ายล่ะอสินไม่ตื่นวงสุบยกจ่าถ่ายเลยเนาะเด้ตูเปล่ามาจนสินซาไม่ได้อาจารย์เตียกูเด้ดิเอโรไดนามิกเนี่ยขอได้อยู่ป่ะไปแล้วตัวเตียนี่เราก็เลยไปตีบ่ได้บ่แม้เจ้าชี้หากูเสร็จเด้ ကျွန်တော်တို့ငငယ်ကလူဖွဲ့စီဟာအမေတို့စာမတက်ရှာစစ်ကြီးတွေနဲ့ကျင်ဝရတဲ့ပြည်တွင်းစစ်တွေနဲ့ကျင်ဝရတဲ့အမေတို့ရဲ့ငယ်စဉ်ဘဝဟာကြောင်းစာတင်ကြောင်းတွေပိတ်ထားရတဲ့ခေတ်ကြီးဒီထဲမှာကျွန်တော်လည်းရွယ်သူတွေပါတယ်အမေတို့စာမတက်တော့အတွေးခေါ်ကနှိမ့်ရှာတယ်အတွေးခေါ်နှိမ့်တော့ဘဝမှာဆုံးဖြတ်ချက်တွေရှိလာပြီဆိုရင်လည်းမှန်မှန်ကန်ကန်ဆုံးဖြတ်ဖို့ဖြစ်တယ် ဒါကြောင့်ပညာလို့ပြောတာဆိုတော့ခင်ဗျားတို့ပြောတယ်ဘဝမှာဆုံးဖြတ်ဖို့ဘယ်ဥဒေကဘယ်ဥဆုံးဖြတ်နေရတယ်ဒီအလုံးကတရား90ရာနဲ့ထက်မလားတရားရာနဲ့ထက်မလားသူဆုံးဖြတ်နေရတယ်လိမ္မော်သီးတွေကဘောဘောရောရောကြီးကတလုံးတစ်ထောင်တည်းထက်မလားရှစ်ရာတည်းထက်မလားစဉ်းစားနေရတယ်ဘဝမှာအမြဲတမ်းဆုံးဖြတ်ရတယ်ဇီဝသွားမှာပဲအင်းကြီးလေးဝိရင်ကောင်းတယ်တိုက်ပုံကအဖြူလေးမှကောင်းမှထင်ပါရဲ့ကျ
decision making လို့ခေါ်ရဲဆုံးဖြတ်ချက်တွေရှိတယ်ပညာကြီးတွေကျွန်တော်တို့ကကြီးကြီးလင်းလင်းတန်းတန်းရှင်းရှင်းကျွန်တော်တို့ကဆုံးဖြတ်နိုင်တယ်သိအရေးကြီးတယ်အမေတို့လုံးကလေး55နှစ်260နေဝင်းမြေတော့5နှစ်သား6နှစ်သားကျွန်တော်တို့ဝိုင်းဟိုးအညာမှာတဲကလေးခုနှစ်လုံးအမေပြီးတော့အမေညီမဒွေးလေးအမေအကိုရဲ့ဇနီးအကြီးရှိတယ်အမေရဲ့မောင်တွေကယူထားတဲ့အမေရောင်းမတွေရှိတယ်အမျိုးသမီး9ယောက်ကျွန်တော်ဝိုင်းနေတဲ့မှာဒီတိုင်းစဉ်စဉ်ရဲရဲနေကြတယ်အဲ့ဒီကျွန်တော်ဝိုင်းနေတဲ့အမြဲတမ်းသာအနိုင်ကျင့်တဲ့လူတယောက်ရှိတယ်နဂရဒေါ်စင်စင်နဲ့အသက်80ကျော်ပြီပါလေပဲစင်ကလုံးနဲ့တင်မောသီးချစ်ထားတဲ့အတိုင်းပဲခါကြီးကုန်းကုန်းပြီးလာတာပဲသူလာရင်အမေတို့ကမျက်နှာလှုပ်တယ်ကျွန်တော်မှတ်မိနေတယ်ဒွေးလေးတို့ကမျက်နှာလှုပ်အမေစင်စင်ဘာသာလှုပ်တာတော့ညီတို့စီလာတာပေါ့ညတော့ကအိမ်မက်တွေကောင်းလုံးတော့ဆင်းလုံးတော့ကိုကြီးကျော်ကကြက်ကြီးတစ်ပိုက်ပိုက်ထရေတစ်ကြိုက်ကြိုက်နေမောင်မတွေစီသွားလောင်းကြီးထဲခိုင်းစမ်းဆိုလို့ငားလာတာညီတို့မတော့မတော့ငါသေချာတွေ့တာတော့ကိုကြီးကျော်ကြက်ကကြက်ဖောင်းအေးကြက်ဖြူကြီးမနဲ့ကိုရင်နှွေးနဲ့ခွက်လက်ပြင်ညရေအေးနဲ့ခွက်လက်ပြင်အကျော်တွေကတန်ကျင်တိုင်းတန်တဲ့ကြက်မနိုင်မရှိဘူးတော့ညီတို့ရှိသမျှလောင်းကြီးထက်အခုမနဲ့9နာရီကြက်တိုက်နမ်းမှကြက်တိုက်တော့မယ်ဆိုတော့အမေတို့ကချွေးကံကတိုက်ကြင်ကြီးဖြုတ်ကြက်တံလေးတွေကင်သာနုံနုံလေးတွေအမေတို့အဲ့ဒီတည်းလဲနှစ်ချက်တည်းဘယ်တုန်းကမှပူရှိတာမဟုတ်ဘူးအဲ့ဒီနှစ်ချက်ကိုပြောက်မှဆိုလို့အမေကတိုက်ချင်းနဲ့ချိတ်ချတာကျွန်တော်တို့ဘယ်တော့မှခိုးမရဘူးကမ္ဘောဇာဘာနဲ့တောင်လုံးလုံးသေးတယ်ဒါပေမဲ့နဂရောလာတော့သူကိုယ်တိုင်သူ့လက်နဲ့ဖြီးချက်တံလေးစုပ်ဒွေးလေးကစုပ်အကြီးကစုပ်ကြောက်ချင်းတွေဟာဘာမှမသိတာတော့ကြောက်တယ်သိတယ်နဂရောကအမျိုးသမီး9ယောက်ရှိ9ကြက်တဲ့ကြပြီအဲ့ဒီတော့9ကြက်ကအခု9000တပေါင်းလောက်တန်းတယ်နောက်ကတော့ကြီးကတုံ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 နဲ့ဆိုတာပဲနန်းထဲမှာနေနိုင်ရဲ့ကြီးသုံးပါတဲ့ကြက်ဖောင်းလေးနန်းထဲမှာနေနိုင်ရဲ့ကြီးသုံးပါတဲ့ကြက်ဖောင်းလေးမနဲ့ကိုရင်နှွေးညရဲ့အင်းနဲ့ကိုကြီးကြောင်ငယ်ကမွေးတဲ့ကြက်ဖောင်းလေးเออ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 အမေတို့ကဝမ်းထဲတာခုနှစ်ပြရပြီမပြန်သေးဘူးချွေးကံနဲ့ကြံကောင်းကြံရအကုန်သိမ့်မှဖြစ်တော့မယ်လို့ဆုံးဖြတ်တယ်သူကဒေါင်းသပြာငွေများရဲ့နဲ့လောင်းစရာငွေမရှာပါဘူးကြကြတိုက်မဲ့ပြင်းပြင်းဆိုင်ကြရှင်သံကောင်းကိုနေမပါလို့အလိုရှင်လူတော်သံကောင်းကိုသံဃာကိုနေမှာပါလို့အရာကလေးကိုတဲ့အာမနာအိမ်လေးချင်းကိုတဲ့အာမနာမတော့ရရင်သီလဆောင်နေကိုကြီးကျော်ကမတော့ရရင်လည်းသီလဆောင်လာပဲ။အော်ပြကြကြ။နောက်တော့တကြက်စီထဲတော့14ကြအမေတို့အနိုင်ကျင့်ခံရတာကျွန်တော်တို့ကကိုတွေ့အမေတို့ကြောက်တော့ကျွန်တော်တို့ကြောက်တယ်မနေ့ပိုင်းတော့အမေကစွန်းတော်ကပန်းတော်ကဖះရှာဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိသာလိလာဟဲ့တဏ္ဍဂုံစောက်တည်တဲ့ခေါ်တယ်ဘုရားတပည့်တော်ရဏသုံးပါးမှလွဲ၍အခြားကိုးကွယ်စိတ်ကရာမရှိပါဘုရားလို့ပြောတာပါရဲ့အမေကတိတိလောက်ပြောတယ်အမေကတော့တန်းကတော့ညနေ9နာရီလောက်နေဝီတရော့ကြတော့အမေကတပည့်ကလေးပခုံးတင်ကျွန်တော်လူမျိုးကဟိုက်တပည့်ကလေးပခုံးတင်တာလို့ခေါင်းပေါ်တင်တာလို့စနစ်ရှိတယ်ဆရာတော်ဖျားများခကြီးကြွတဲ့အခါသီလရှင်ဆရာကြီးဆရာလေးများကြွတဲ့အခါရှေ့နေတော့တင်တာသတိထားမိလို့အဲ့ဒါမင်္ဂလာကိစ္စအလှကိစ္စအတန်းကိစ္စကျက်တည်ရှိတဲ့ကိစ္စကြဒီလိုဆရာတော်ဖျားများခေါင်းကိုဒီလိုတပည့်တင်တယ်ဟုတ်လို့ကန့်လန့်တင်ပြီဆိုတော့ကိုကျော်သူလို့စီသွားတာပဲကျွန်တော်တို့ကရွာမှာကစားနေနှမ်းကြည့်တာကြီးတော်ကြီးဆိုကန့်လန့်တင်သလားရှေ့တင်သလားရှေ့တင်ရင်အလှူရှိတယ်သိကြပါသွားတန်းစီလိုက်ရင်လက်ဖက်လက်တဆုပ်ရလာတာ
ကန်လန်ဆိုတော့မလိုက်မသွားတော့ဘူးကြောက်ကြောက်လေအခုလေအဲ့လိုပဲအမေကတပည့်ကလေးပခုံးတယ်ဟိုးရွာကလမ်းမြရတဲ့ပုတ်ပါတောင်ပြပြနေဝင်လျောအမေကလက်အုပ်ချတာကတော့အမေပဲရနာသုံးပါးလွဲလို့အခြားကိုယ်ွယ်စိတ်ကရမရှိပါဖះဆိုမေတရဏကုံစောက်တီထားတယ်ဆိုမေအဲ့ဒါမနဲ့ပိုင်းငါသားရညနေကြရရတယ်ဟယ်လို ကျန်းကုန်တဲ့ချောင်းရှိတော့အိမ်ဖြစ်တယ်အိမ်ဖြစ်တော့မဟာဂိရိနတ်ကဆောက်ရှောက်တယ်နမလေးကမဓွေးဖြူတဲ့မမြစတဲ့အမေပြောတဲ့သမိုင်းသာပဲကျွန်တော်တို့ဒါလောက်ပဲသိရတယ်ဟိုးပကနန်းတော်ကြီးကပန်းလာလာယူတဲ့လူညိုရင်မြင်းတီတော်ကကိုဖြတ်ကြပုပ္ပါစုကလေးကပန်းခူထားနှင်းရတယ်နာမေကမေဝနာတဲ့သားလေးကဝင့်လို့မျက်နှာလေးကဝိုင်းလို့ အမေအမေကသူနဲ့တွေ့လာတဲ့အချိန်ပြောတာမြင်းတစ်ဖက်တစ်ချက်ချင်းတော်မြင့်တဲ့ဗကန်နန်းတော်အတွက်ပန်းလာယူတော့ခူထားတဲ့ပန်းတွေထက်မောင်ကြီးမြန်မြန်ပြန်ခဲ့မေဝနာကမှားတော့မြင်းပေါ်ကလူညိုရင်ကပြုံးပြုံးကြီးအမေသိကောင်းတာပဲကျွန်တော်လူမျိုးကဇက်ကတော့သိနာတာတွေ့ပါများတော့အကြောင်းပါသားကလေးနှစ်ပါးဖွာရွှေ ဖြင်းအိုးနဲ့အချင်းစိတ်ပြီးမွေးတဲ့သားလေးနှစ်ပါးသားတော်ကြီးကဖြင်းကြီးသားတော်လေးကဖြင်းငယ်တယ်သူတို့လည်းဒီတောင်ကြီးစံနာပဲသားရဲ့အပြန်ကြရုပ်ပြတော်တွေကအမေနဲ့ပြန်လက်ကလေးဆွဲလို့အမေသူရတဲ့သချင်းလေးပဲဆိုတယ်ဘဘဲမောင်တင်တယ်နတ်မောင်နမရဲ့ပြောဆန်းမြောင်းတယ်နတ်နန်းကြီးတွေရှိရာဌာနဝဲပောက်ကံပြီးဟူပန်းတို့ဆက်တယ် ကိုပြတ်တာနဲ့မေဝနာတို့ပျော်ဆန်ရဝဲချစ်ကျူးသွယ်နှောင်းရွှေပြင်းကြီးနှောင်းဖွာရာဒေသကိုယ်ဒါပဲဆိုင်ဆိုင်တို့ရဲလေးတို့ရောက်ကျက်တို့ကြီးဖက်တို့ကြက်ဖားတို့ဒီကောင်းတွေဘယ်နဲ့ကနေမှတော့မလဲဒီကောင်းတွေအမုံမောင်းရှိအောင်မှာကျွန်တော်တို့ကြီးရတာအဲ့ဒါနဲ့ကြီးတယ်ဒန္တာကြီးတွေကအများကြီးတရဲတစ်စီတရဲတစ်စီဇက်လန်းတွေကအများကြီး ကျွန်တော်တို့ဘာကုမမသိဘူးကြောက်ချင်းကိုသာကျွန်တော်တို့သိတယ်ဖတ်စရာစာအုပ်ကမရှိဘူးအမေလေးစာမတက်ဘူးဒါပေမဲ့ကြောင်းထားတယ်သာတယ်ဗလာစာအုပ်6ဘာသာ6အုပ်ဝယ်မပေးနိုင်ဘူးအမေကတက်အုပ်သေးဝယ်ပေးနိုင်တယ်ဗလာစာအုပ်ကပွားပွားခဲတံကပွားပွားလွန်ခဲ့တဲ့နှစ်90ကျွန်တော်တို့ငယ်ဘဝ ဘယ်တော့မှရေးလို့မထင်ဘူးသိကောင်းတာပဲဆရာမလည်းမထင်တော့မမြင်ဘူးမမြင်တော့အမှန်ကြီးဖြစ်ပါတယ်တအုပ်ထဲ6ဘာသာ8လေးမျက်နှာမြန်မာစာ9လေးမျက်နှာသင်္ချာ9လေးမျက်နှာလှန်တော့ပထဝီဒါစာမလည်းမပေါ်ဘူးအဲ့ဒီတအုပ်ပြောက်တော့ဆံမဝဲနင်းရင်ပြောက်ရင်သွားရောချောက်ဘာသာစလုံးပြောက်တယ်စာဖတ်တော့မိတိုင်ွယ်ကလေးနဲ့လက်ထဲဒုတ်ကလေးတိုင်ထားရတယ်အခုထမင်းစားတဲ့တူလိုဒုတ်ကလေး မိစားတိလေးတက်လာတော့ချွေချနည်းနည်းလေးလင်းလာတော့ကျွန်တော်တို့ကအဲ့ဒီအလင်းလေးနဲ့စပါအမေစားတင်ရတယ်မတင်လို့မရဘူးငါစာမတက်ပြီမဲ့မင်းတက်ရမယ်အဲ့ဒီတုတ်သေးသောဗလာစာဦးယူကြည့်တယ်ညနေတိုင်းအမေကကြက်ချေကတည်းတွေ့တော့အမေမျက်ရည်ကျတယ်ကြက်ချေကဆိုတော့ညံဖြင်းသူတွေရဲ့လက္ခဏာဆိုတာတော့အမေသိတာပေါ့ကျွန်တော်အမေကိုညာတယ်အမေ ကျက်ချေကတခါရဖို့ကျွန်တော်ဘလောက်ကြိုးစားရတယ်မှတ်တယ်အမေဟုတ်လားဟာအမေအမှန်ကြီးရတဲ့ကောင်တစ်ချောင်းစီရတာကျွန်တော်နှစ်ချောင်းနှစ်ချောင်းရတာအမေယုံရှာတယ်တနာစရာသိကောင်ပညာမသိခြင်းဘူးတရက်တော်အမေပြောတယ်အမေကြောင်းထွက်ချင်တယ်ဘာလို့လဲတော့သာတငယ်ချင်းတွေကသင်ချိုင်းထဲမှာလေနွားကြောင်းစစ်ကြောင်းစနေတနေ့လို့ပြည့်ရက်ကလိုက်သွားတော့ပျော်စရာကောင်းလိုက်ကြအမေ အုပ်ကူတွေပေါ်အိကျအုပ်ကူတွေပေါ်ပဲတရက်စီးတွေခွဲစားကြအုပ်ကူတွေကြတဲ့တူတူပုံကြမြေကြီးတွေတူတော့အယိုးကောင်းတွေထွက်လာအုပ်ကူပေါ်တင်ဖျောင်းတိုင်တူတူလေးထွန်းစင်ပေါက်ဆိုတဲ့ကောင်ကအမေမျက်နဲ့ပြရန်ကစားအိုးကောင်းလိုက်ကြအမေသူတို့မေးကြည့်တော့တလစဘာသုံးတောင်းရတယ်အမေကစဘာသုံးတောင်းကနဲ့ကျွန်တော်ကျူးစားပြီးဖျားယောင်းကြည့်တယ်စဘာသုံးတောင်းကသားရဲ့ ဖုတ်ပြီးထောင်းပြီးစားရင်ပုံနာပေါ့ငါသားလေးရင်ထဲရောက်နေတဲ့ပညာကအမေတောင်ခွာချလို့မရဘူးမဟုတ်မေသားအဲ့ဒီစိတ်ကြောင်းကျင်တဲ့အမေနွားကြောင်းကျင်တဲ့
Ari tenyang ngong dek itu, tadi cene ame. Paham piu? Tiennyaga, ye cima tiri, cenderu lupa siaga ame ga tiri. Tadi do ame mire, ame luri haku do kau mung do jare, nang bawa jaga pasi jaga. Luri haku do kau mung do jen, nang bawa payah, tada naroji cewa lapo. Lupa am cendu taya. Kudo kau mung do kau mesu me ti me mai me ame, tu mea sesenya ono me bahit. ไงเหรอไงเหรอมาจ้องสิล่ะมาเปล่าล่ะพุทธเจ้าจ้างผู้ล่ะต้องไงเยอะจริงๆน่ะมั้ยจ้องไม่ได้เชิญหรอกปัญญาสระตันโกจีมันตีไปสระเฉยเจซุษิญอเมไม่ศึกษาหรอกดิแท้มาจ้องจ้องตาดิปาลิมั้ยปัญญาหาနိုင်ငံเนี่ยลืมมิ้วด้วยตึกกูอเยจี้ตัวไปอีหยออีหยอตั้วลงไม่เอาขึ้นๆรู้เปล่าแก เนี่ยแต่ก็อายุจิตรุปัญญาก็อายุจิตรุอ่ะบาจิรเมเนี่ยแท้เจนเราปัญญาไม่ตัดหรอกだเพียงปัญญาไม่ศีลล่ะเจนเราหลุไม่ว่าศีลล่ะบ่โลกุตติยาเนี่ยปัตตะเดปัญญาเสียรพระยายเมียปิสุปิ้วถองเกเรรูปปุคคุปัญญาชื่อยะหันปุคคุปัญญาชื่อเมียเยจ้างสาอุติอภิเศษเจนเรามาเสียรพระยายเมียอัสสะสะกันทะดุระวิปัตตนาดุระผิซี้เกเรดีปัญญาก็ตึกจีเลย ကျွန်တော်ပြောချင်တာကပါလေခေတ်လောကရပညာကအယူအမှားပါမလားသိမ္မာနဲ့ဒီပညာကပါမလားတာကိုဆိုလိုတာကျွန်တော်ကပညာကြီးတဲ့လူမျိုးပါပါမလားဘူးကင်းဝင်မင်းကြီးကအင်္ဂလန်သွားတယ်ဖိတ်ပြီးခေါ်ပြီးပြတယ်အခုမန်ချက်စတာယူနိုက်တက်ရှိတဲ့မန်ချက်စတာမြို့ကြီးခေါ်ပြတယ်လီဗာပူးဆိုတဲ့မြို့ကြီးခေါ်ပြတယ်လက်နက်ဆက်ယုံနေလက်နက်ဆက်ယုံနေပြတယ်ကျွန်ပြုတ်ကျင်တော့ကင်းဝင်မင်းကြီးကျူပြ เสด็จตาตรงตรงตั้งสิกันไปตริสวยขั้นแรกอัตตังก็ตานเนี่ยถอดแผ่งสุเกี้ยวมันมีล่ําออกเลยเรารู้ว่าจนตะคาเปลี่ยนไปไอ้เฉยมาชื่อมาบาจิรเมเลแท้อังกฤษเนี่ยเรารู้สิผิดเลยเรารู้ชุ้งเลยต้ายปี่ต้มบ่งบ่งตะบงไปอ่ะเลยไม่เหมาะเสียอย่างอะกุมินดงมินยเนี่ยนําดอบกาเมเลแท้อมรพุระคิด ดุริยาจีอังกฤษเนี่ยสิผิดเลยเราไปชุ้งเลยต้ายปี่ต้มบ่งบ่งตะบงทับไปอ่ะน่ะบ่งบ่งว่าปฐมอังกฤษเนี่ยสิผิดတော့ဟောဒီရန်တဘုံစာချုပ်ဖြုတ်ပါတယ်ดุริยาจีကျွန်တော်တို့อังกฤษเนี่ยสิชุ้งပြန်တော့ကံယူရန်တစ်ချက်လုံးကျွန်တော်တို့ပြေးလိုက်ရပြီအထက်ဗမာပြည်မှာကွက်ကွက်ကလေးကြံနေအဲ့ဒီ3ဘုံ3ဘုံသောနေရာလေးကျွန်တော်တို့မန္တလေး အောက်ချစ်ကျော်အေးမန္တလေးဆိုတဲ့နေရာဘဝရှင်မင်းတို့မင်းတရားကြီးကဒီနေရာကိုကြာကြာအနန္တအင်မတန်ကြက်တည်ရှိရှိတိဆောက်ခဲ့တဲ့အားလုံးတွေ့တဲ့အတိုင်းကျွန်တော်ဟောမဲ့အကြောင်းပြပါမယ်။သွားမှာမို့လို့သူတို့ပြောခဲ့ရစီ။ဘုဒ္ဓံကူရမြတ်စွာဘုရားအလောင်းမို့လို့ဒီနိုင်ငံတော်ကြီးထူထောင်နိုင်တဲ့မန္တလေးတောင်တော်မှာဘုရားရှင်ဒေသစာကြီးကြွတော်မူတော့အောက်မှာတီတွေးကလေးလူကလုံးကတွေ့တော့ပြုံးတော်မူတဲ
ဘာကိုတွေ့လို့ပြုံးတော်မူပါသလဲဖေဟာဒီနေရာမှာသာသနာတက်ကြတဲ့1400ရောက်တော့သာသနာပြုမင်းပေါ်ပြီမေပြရတဲ့ပြီးတော့အဲ့ဒီကာလဟာမင်းတို့မင်းကြီးကာလဒီပြရတဲ့မင်းတို့မင်းကြီးအသက်ကြီးညိုလုံးတော့တကယ်လဲမန္တလေးကိုကောင်းပွေဆိုတဲ့အနေထားမျိုးနဲ့သူကိုယ်တိုင်စီမံပြီးတည်ထောင်ခဲ့တယ်အားလုံးသိထားတော့ 1400ပြည့်နှစ်လေးနာယောဂကြကံတော်ကုံတော့သားတော်တိဘောမင်းတက်တိဘောမင်းကနန်းတော်ပြင်ခုနှစ်ဘွားတောင်မသွားဘူးတဲ့မင်းကြီးမင်းသားဒီရာဇာပလင်ပေါ်ကိုတက်ဖို့ညီတော်နန်းတော်ညီမတော်အမတော်အပားချောက်ဆယ်ကျော်ဂရိပါအိတ်ဆုတ်သက်ပြီးမှနန်းတရရရှင်မင်းရှင်မြမရှင်မိဖုရားကြီးကသမီးတော်စုဖရားလာနဲ့မေတ္တာရှိတဲ့တိဘောမင်းသားလေးနန်းတင်ခြင်းလို့ ကျင်းဝမင်းကြီးနဲ့ပေါင်းချက်မြက်တဲ့မင်းကြီးမင်းသားတွေအကုန်ကွတ်မြက်ဖြစ်တယ်။တမိုင်းသိဆိုးခဲ့တာဒီရာဇာပလင်ကြောင့်ကျွန်တော်တို့ကအမြဲတမ်းတမိုင်းမှာအကြီးကျန်ခဲ့တယ်။ဒါတော့ဒီဘောမင်းလက်ထက်ထောင်ရလေးစခုနှစ်ခုခုနှစ်နှစ်ပဲလမ်းဆန်းတတ္တရာအကြီးအင်္ဂလိပ်နယ်ပဲစစ်ဖြစ်တဲ့ကျွန်တော်တို့ရှုံးနေ၃ဘုံ၃ဘုံစလုံးပြေးလိုက်ရတယ်။မြမမင်းမြတ်လက်ထက်ကကျွန်းနေ
Jonga muira the bab ga muira the di ga muira the dead ga muira the jo ga muira sa da phi a sin lai jun ne bya jun ne chang jun ne bi ga jun ne pung na jun ne the the jun ne dun san da de ke ba de kho wa de da ram sa de san da la ma su wa shi de a mya ji da mae jun phi bi su ro dai da ba ye jun da myo de phi de so so khin khin du pyo bi bi นี่ปัญญาอาภิเจนเราซอฟต์อินเวชั่นหลุดออกมาติมตาจွံปุ่ยราမျိုးเนี่ยตั้วเลยกาวินสิกก็ติมอเสสิงก็สิตาตะตั้งว่านั้นတော်ไว้อศีนบะบีโรหล้วบ่เตขอตั้วสุริยะเต็มบ่เนี่ยแค่ไม่หุบတော့วูเจนเรามาชื่อได้หาดิเจนเราก็อกုံปี้เนี่ยอะดิจွံปุ่ยนี้เนี่ยจွံปุ่ยนี้เลยเด้คือรู้ပြောတယ် အမှန်ပဲကျွန်တော်တို့ကစီမံခံခွဲတာကိုယ်တိုင်မှမတတ်တော့သူများစီမံခံခွဲတာခံရရတယ်။တချင်ကသိနာမည်ကြီးတဲ့မန္တလေးမြတ်စွာဘုရားအလောင်းမို့လို့တီထောင်နိုင်လာတဲ့ကံဇာတာတက်နေတဲ့အချိန်တော့ဟုတ်တယ်နော်။ဘုရင်လောင်းမို့မြို့နံတီထောင်မင်းမြအောင်ကုန်းပေါင်းနေညွန့်သွေဒီပါမြေဘောကျွန်းနိုင် ဖုံးတော်ဟုံးချက်ဖုံးနှက်ရွာလွန်ပြမွေလို့ပြီးတော်မြေမှထီရဇာနဲ့တန်ခုခါရေရွှေဖုံးတော်နေလားဝေဖြာမန္တလေးရရနှက်ရွာရေသူအေးနှက်ရွာရေသူအေးအေးဆိုရဲမန္တလေးအေးရပြီမြို့ကပိုက်ပွင့်ထားတဲ့သိစလာပဲတဲ့ ยินเอียปักขวายในใจลิทานีชวยปีชวยบุญนายิงตวยพญาศีลมังผู่ยวาสิโมโหลคงตะโกชวยโมงวยโมยวาเซมิเยรณาเสมิกุยาอุลาเปญนงติสานันดายีวงยังคะปัลลิกาชวยมาจองโดดา မဟာဂိတာထဲမှာအများကြီးပဲကောင်းလိုက်တဲ့သခြင်းတွေဒါပေမဲ့ကျွံဖြစ်ပြီဆိုတော့သခြင်းပြောင်းသွားပြီနော်အခုရောကဇဝန်းထွတ်တွေ့ရဖိုးရေဆရာကြီးရှူတိုင်ညွန့်ကကျွံဖြစ်ပြီဆိုတော့သခြင်းပြောင်းပြီးရပြီနန်းတော်တွေကဖုံးတော်ဝဲတွေရှိတော့ဆိုတော့အစူတော်ကမင်းသားကြီးခင်မောင်ရင်စစ်ကြုတ်ခက်ကအင်မတန်နာမည်ကြီးတဲ့သခြင်း ยรณาบงน้อมสงเปียรี่ลกาวมุสุสะโกทียุยัยเคบีนอกซ้อมเนาะยรณาบงทียุยัยเตทียุสระอังกฤษเนเช่กะติ้งทัวบียรณาบงน้อมสงเปียรี่ลกาวมุสุสะโกทียุยัยเคบีพะยะปารอมุสีสะทะเพ ไอ้เจ้ามาพระปารอมูดีเนี่ยข้องส่องไล่ช่าတော့မရှိတော့ဘူးကိုမင်းကိုချင်းကိုရှင်သခင်မရှိတော့ဘူးဆိုမှမျက်ရည်ကြအကောင်းမှန်သိတယ်ပညာကြီးဖို့ကျွန်တော်တို့မကြိုးစားခဲ့ကြဘူးခါကြောင့်မြစ်တာကအရေးကြီးတယ်ပညာကအရေးကြီးတယ်ကျွန်တော်ကဆော့ဆော့ကပြောခဲ့တယ်မြစ်တာလူဖွဲ့စီအမေစာမတက်ပေမဲ့နေဝင်းမြင့်တို့သုံးနှစ်သားလောက်ထဲ့ပေးပြီဂါထာလေးတစ်ပုဒ်အလွတ်ချက်ရတယ် เบหิตาโดติกาวุโดเมฆตัตโดติโยสนาฐานะตัตโดสกามาวาสรติละตัตโดเอกนัยโทบาวนาตัตโดนิพพุโดมิตรตัตโดอนันโดพุ่งยังยี่ดิมาตะสีดิชีดิฉิดทาละตุ่ยละตุ่ยเดอะหล่าเบหิลุโคเลตะเบรีลุเลขอเลตันซ้อนเนโกยิงกะตันซ้อนเนอุปะเซงกะจีมังอะเสร็จเซนทุนอกซ้อมตะเจ้องงเนเอริสีจี ထိုးလိုက်တဲ့စီထိုးသံတိဂါဟုတော်သုံးဂါဟုကကြားရတယ်မေဃတတ်တော်မိုးချင်းသံကြတော့ကားရည်တဲ့တိရောဇနာသုံးယူဇနာကကြားရတယ်ဒါနရတတ်တော်တတ္တအတ္တနတ်ပြေ၆ထက်ကကြားရသကွဲ့တိလရတတ်တော်တတ္တအတ္တဗြဟ္မဘုံ၂၀ကကြားရသကွဲ့သူတဲ့ဝေဝေးကြားတာတော့ဘာဝနာပဲတဲ့ဘာဝနာတတ်တော်နိဗ္ဗာန်တော် ဘာဝနာရဲ့တတ်တော်တတ္တအတ္တနိဗ္ဗာန်ကကြားရတယ်အဝေးကြီးတော့မေအေးသူတို့ဝေးဝေးကြားရတာရှိသေးဘာလဲလို့မေမြတ်တာတတ်တော်တော့အနန္တော်တယ်
Mirai Dada Dada Adanja Ananda Satya Ulagaja Menaji Shimanti Mansura Ada Bo Daya Satya Ulaga Bami Diyu Tu Pau Yu Jaya Babi Di Shui Jizi Mana Lina Jizi Dangaline Tu Lumiu Pule De Mida De Kavarum Luan Chung Wari Mida Ne Nigwe Mida Ne Jangwe Bahi Bawama Mida Shibazi Kwe Laka in the Mia Mida, Babazi, Amiga Mida, Gayaga Majora. Do the Mia Mida, she was a Mida, Manogan of Pura. Do we be my Bio, Pure Zagaga, Chicken with Bia, Wasa Pibazi, Mida, Babazi, Amiga, Mida, Wazigan of Pura Shell. The young Denaruga, any Mida, Wazigan Mida, Gayaga Mida, Manogan. ပြန်လေတိဆောက်အောင်အခြေကြံရပါဆောစောအကြောက်တရားတွေကျွန်တော်ဖျားဖို့နံပါတ်1ဒုတိယမေတ္တာနဲ့ပညာကိုတိဆောက်ဖို့နံပါတ်2နံပါတ်3ညီညွတ်ချင်းချင်းချင်းနဲ့လေကျွန်တော်တို့နေရတယ်ကျွန်တော်တိုင်းပြည်မှာဒီဘောင်6000ကျော်ရှိပါတယ်မြေပုံအရလေးသောင်းကျော်ကတောင်ပိုင်းနဲ့မြောက်ပိုင်းမတည့်ဘူးတော့ ဒါပြန်တဲ့နှောင်းတော့ကတဲ့သလားသူကလည်းမတဲ့ဘူးဒါပေမဲ့ဘလုံးဝဲတို့ဖရားဘွဲတို့စောင့်နေတာအဲ့ကြမှာရိုက်တာအမရိုက်ဖို့တနည်းစောင့်နေတယ်လို့ပြောမငင်းညွတ်ဘူးအဲ့ဒီမငင်းညွတ်ခြင်းနဲ့သွားလို့မဖြစ်ဘူးကျွန်တော်တို့အခုကြားနေရတယ်ကျွန်တော်တို့တနိုင်ငံလုံးသွားတော့ဟိုဘက်ပါတီနဲ့ဒီဘက်ပါတီမတဲ့ဘူးလေဘုံမလည်းလည်းပြောရင်အနေနဲ့အစိမ့်ကမတဲ့တာ ဒီမှာတော့တဲ့တယ်ကြားပါလေမတဲ့ဘူးတဲ့ရတယ်ဘာဖြစ်လို့လဲကျွန်တော်တို့သွားမဲ့ခီးကပါတီချင်းကိစ္စရှင်ပြိုင်နေတာမဟုတ်ဘူးတိုင်းပြည်နဲ့လူမျိုးဖွံ့ဖြိုးဖို့ကျွန်တော်တို့ရှေ့ရောက်ဖို့အရေးကြီးတာမတူတာတွေခဏဖဲတူတာလေးတွေပေါင်းကျွန်တော်တို့နောက်ကျနေပြီဒါကိုပြောချင်တာနိုင်ငံတော်သမ္မတကြီးတစ်နှစ်ပြည့်တော့မယ်ဘူးသမ္မတတောင်ထမ်းဆောင်နေနိုင်ငံတော်ရဲ့အကြံပေးပုဂ္ဂိုလ်
ကျွန်တော်ရက်ွက်ထက်ကတဲ့90ကျော်60နေပါလင်မယားနဲ့ဥဒ္ဓရှိမတဲ့သေးဘူးဒါသမီးလည်းမရှိဘူးနှစ်ယောက်ထဲနေတာမတဲ့ဘူးစကားမပြောဘူးတဲ့အမျိုးသမီးကအစိမ့်သူကအမကျတီရှက်အစိမ့်နဲ့ဒီကပြီးခိုင်းဖြိုးတယ်အင်ကြီးကမာဖလာကအစိမ့်အုတ်ထုတ်ကကဲအုတ်ထုတ်အစိမ့်သူ့ယောက်ျားကအနီးအင်ကြီးကလည်းအနီးဟောဒီမာဖလာကလည်းအနီး အုတ်ထုတ်ကလည်းအနီးကလေးနဲ့စကားမပြောဘူးတဲ့ဘလောက်ကြာဘူးလို့ဆိုတော့ရွေးကောက်ပွဲစလုတ်ကလေးကမပြောတာလေဟာကြီးတော်တော်ဟုတ်သေးဘူးလေခမရတို့သားသမီးလည်းမရှိဘူးနှစ်ယောက်သေးရှိတာပြောမှာပေါ့ပြီးတော့ခမရတို့ပုံဆိုးလာခမရတို့စီလိုက်နန်းဆောင်နေရပဲဟုတ်တယ်လေကျွတ်တော့ရေမချိုးဘူးတဲ့ဘာလို့လဲအားကျွတ်တို့လည်းမင်းနဲ့ကစကားရှိတယ်ပြောပါအောင်ဘာလို့စကားလဲအင်ကြီးစချွတ်တယ်လို့အရှုံးနေဟာဟု
ကျွန်တော်ကလည်းဘိုးတော်ပြောတယ်ဘိုးတော်ခင်ဗျားလေးစချွတ်လေးကွာအမျိုးသားယောက်ျားသားပဲချွတ်နိုင်မောင်းနဲ့ကျုပ်ကနိုင်တဲ့ပါပါလေမိမရနေအောင်ရှိတယ်မတည့်မိမချက်ပြုတ်ပြီးတော့ကိုညံ့နဲ့ခောက်တယ်အဲ့တော့အနည်းကလာစားတယ်စကားမပြောဘူးအနည်းကစားကနေတော့မျိုးမကြဘူးသူကလည်းကိုညံ့နဲ့ပြန်ခောက်တော့ဟိုဘက်လက်နေတဲ့အစိမ်းကလက်ကြီးတယ်ဘာတော့လဲသမင်းစားဘူးလားစားဘူးလဲအခုတော့ချိန်မတည့်ဘူး
America, Democrat, Turuba, and the Shone and Nigga, now you were Dream Pong said, Mr. Donald, Jama, they won that, eh? Jama, Shone Nagule, Jijin, and can you buy it? Nangan, do you dread, Mr. Chama, who sounds nine lame, where do Jama Yonji buy it? วันตายะกบาลงอ่ะอินเทอร์วิวอ่ะตะคาเลยทุบล้นเปียเลยตะเกียกูไล่ๆเลยวันตาเลยยกตูว่าไอ้นี่ขยันอย่างหมดท่าเลยไอ้เฉยฮิลลารีอ่ะตูอยากจะมิสเตอร์คลินตันก็เลยขยันอย่างวันเสร็จเลยเรนดอกเรียมีเลยฮิลลารีบาลูขยันอย่างหมดตาโหจม้ารัวอนีตรัวอเปียลีเป้งไล่ดอกขยันผิดยอจม้ารัวอนีกูตรุแท้ตะวะแท้ไปไล่จ้าฮ่อจีซากาวไล่จ้า
Dajang jemaga, senyum jangan jemaru ane ne, bondo, kayam cete. Jemaga jemaru parti jua macam senjabu le, jemaru nengan doyi, si tuanya macam kayima, pom pibu, dute pibu, dahu jemaru ahim, nyombi, kayam yang betul. Jemaru ane ne senyum bondi, bayang yam le usim di deuno. Dajang, niyo cene, nengjangje, apa sih le, jemaru si kayi tuanya ahim. Macam itu no. Orang Google Google ni jual dia mah. Cina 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 Miba jema dora swimiu bahagian jin le mati. Swibanga jine menu hobe abai mam nafya asluci le kue bade le tuaci le kong le diji sero mati ye jau. Bibaga caji ale dijai me hobe aduma sai bade nenu dia mal wam dia mati ye jau. Sensaci. Bibaga amai lu nado dia cece misu le. Miao bayang amai. Tiada cuci lor, hulu kat cecen selesai pilihan cukup dia. Material itu, amian juga je lor time bima. Amian juga. Cecen ni siapa material? Yuan nak cang kau dah dia lor. Siapa? Tang bayi siapa pilihan? Miao bayi siapa pilihan? Si macam dah. Tadi lor call le. Hey, siapa? Lagi cecen lah dah. Menu baru kita lor. Menu material, aku material visa. Tang dia lah. Siapa nak bayi? Naim bi. Kau jangan biasa ni, kau biasa niaga, kongja, pesenu melayu, melayu rosia rona balas sebiji tu abis lah, biasa, biasa jual rona. Kalau biasa, mesti nado balas jual, aisyah rona balas macam ni. Jangan orang biasa ni, naik biasa, bungur ni macam ni. Asweri, jangan orang pihwa. Dan ni rupanya kau kongja jiga, dia orang aisyah nana. Kau kongja jiga, dia orang cajiga lule, ame urnule, ame cha. Ami, tahu? Aku itu pobi ami, aku itu orang dah. Tapi jadi bila, guna rendah dia. Hei, tapi jadi dia ni mengapa belum nora ro? Ah, tapi jadi lo, jom tapi lo cina. Mewah, mewah yang lagu atau ibu, tapi pih bila, juga di boi di bahasa Islam ni ada bila. Kalau kui hara tungtai, lagu le sura. Kami apa bila tu, ada lekam apa bila? Naja kau tungtai ni lebih apa? Iba belau tu. Jualan mesti uli min, ngarang aku biar macam ni. Ha, ngaruh hari ini saudara mana thong kau ni tahu? Nasang biang ini ngarang mian lagi lah, macam siapa pun itu. Ngarang sebab tu mama makanan mahu mian, baru macam siapa? Kek, tua tua piang lupa nong ada. Nego, hari ngarang apa biang ya bang lah. Ah, tapi biang lini ini sama di thamya ada, kau guein pan pan yang terus ya bang, ini mian. อีตัวรวยเท่กำเงินใจน่าสนใจไอ้ไม่บีเลยเด็กงานทำอะไรเนี่ยมีอยู่เท่มีอยู่บางอย่างมันเนี่ยโม้เลยเนาะแต่เรื่องสำคัญรู้ว่าเพื่ออะไรเยอะกว่าเลยเชจีอะพนันมาบ่าวประสบว่าประสบจะเป็นงานกูอยู่กายันเนี่ยรวยจริงเนี่ยชื่อยันเนี่ยรู้ว่าเพื่ออะไรวันนี้วันนี้นั่นเพื่อฮ่าเฮ้ยก้าไม่มาดูเลยเนี่ยวันนี้แต่มีอยู่บางอย่างตีเลย จะนอนที่โรงงานอะไรบ่เบี้ยจุกกะขมยาเลยขมยาสิลาลาลีบ้าขมยาสิลาลาลูยงนายกูนายมาลากันตัวตัวตัวไม่พันชั่วรู้ยาเลยเนาะไปเนี่ยจู่ลงหัวฮ่าจุกกะยงนายกูมายาลูบ่เบี้ยมีวันขมยาแค่ตัวแค่เนี่ยบ้าแค่เนี่ยนี่นายเสียชีวิตอ๋อมาไม่เนี่ยงานนี่นายเสียบ้าเจ้ามั่งจุกตัวตัวตัวขมยาแค่ตัวเนี่ยวิวเลยจีนเสียชีวิตจุกเชจีเลยกูกูกงวันตีหัวเหรอ ฮะตรงนี้ร้านว่าขมยาเนี่ยจะอดูดูจะร้านนี้จะคงแน่ลีแบบมีวันนี้เฮ้ยก็มาก็มีอยู่จังเลยนะเมื่อโตตาโตเลยนะไม่รู้ตรงนี้ร้านว่าอดูดูพี่อ่ะตัวแค่ตอนนี้พี่อ่ะไอ้เจ้ามาภาษาหนึ่งอารมณ์ชอบพี่มาอะไรนะพี่ละขมยาอยู่นะพี่เราเจ้าหน้าที่มาบัวแบบเจ้าเอ็งดูดูดีจังพี่ละพารุนละภาษาฮะพารุน ยี่จีขมิ้นเล่นเลยยี่จีจีเล่นจ้ะอ๋อลุงงานรองดองมาละฮะเท่าไหร่มาปีละอะไรปีบุญลาลาโอ้ยขมิ้นแค่ตอนนี้มีวัย
อีบาเจซูบากัวแล้วจังไม่เมตตาเลยงาลิมเยติเตเตรมัดไม่ได้อ้อมไม่ได้อม่าแช่ๆแม่เอ้ยงาบาโลวะตะจี้เตบีจรุยว่ะอืมไอ้หรอฮะเมียก็เลยเปียจรุตะจี้ลุขึ้นน่ะบ่ระกะตะตะเค้าเนี่ยงาเราไม่ไปหรอกฮะอย่าบามามานั่นน่ะสิตั้วมาเด้อยู่ไปอ่ะ เจเจจุ้มมาบ่เมียเปียเค้าเนี่ยไม่ไหวค้านน่ะบ่โอ้มันน่ะบ่มิ้นน่ะมาซู้ล่ะบ่แม่ 9000 แล้วเตชะไปแล้วเค้าเนี่ยฮะเฮ้ยก็งาบ้าเผยแล้วมาโทรท่าล่ะแม้ตะจี้ผิดไปก้าวไปเจซุเจนน่ะด่าไปอยู่ไล่ตัวปะสันสายกเล่ไอ้แช่ๆแช่จี้อ่ะนี่จะว่าเปียมาซึ้งซ้าเลยโอ้ดุอย่ายัวจ้องเลยอ่ะเลยหมูดิก็ตึดดิก็ป่าวเลยเสียๆมาเลยเปี้ยแห่ลอยเนี่ยตีนเนี่ยเลยกะลีดิเลย 6 ตีอ่ะไม่อยากอยู่ยัวจ้องมาเลยโมอ่ะอ๋อ ตะดิเล้ไปมากองมาบ่เสี่ยวพระยายยวานังอะไรขนอนนี่ขนอนเนี่ยดิยวานังอะไรเปลี่ยนหมดเลยดูจิตุมารีชอบได้ยวานตรากะเลยเอ็งดิคันโลกติดตากองๆนี้เนี่ยเปลี่ยนสอบไปมากองมั้ยสะทะเพยวาเยก้องหยากก้องจองตะช่องลงสิ้นซ้าตวาเลยลูกมะเทนเนี่ยตะคู่มาบ่ บาเว่ป่าโลชวยบ้านเม้นดอนาบีปัดดองาตะจี้ผิดไปเจนเราก็ฉะผู้ซะสินซาละยายี้ยวายี้กูไม่สินซาวูล้ํามามองตะลงเว่เลยมะจี้เป็นไกลเมียฉိတ်มองผู้ไกลยินสินซาเลยงากะนี้ตะจี้ผิดไปตะจี้อานาတော့บลาผิดเลยงางาละไม่ติดวูมองอานาอะยินซ้ําจิไล่เอาเลยตะเฉ็ดถุတော့ตยวาลุใส่เจปิゅเลยลูเลยยวาเลยชื่อเลยลูเลยเตอินเตยอก ချက်ကြီးရင်လည်းပြည့်သွားတော့ဟာမောင်းတောင်တော့အာနာရှိပါလားအဲ့မှာရန်သူလက်ရှာတာပဲဒီထဲမှာရွှေပန်းပါလာဟဲ့ရွှေပန်းကောင်းကုန်နေရပြီချက်ကြီးတကြီးဖြစ်တော့သေးကြပြီသူခါတော့မသိဘူးရှိတယ်ကွာလာခဲ့ရှိကိုရှိကိုဒါမတ်